ဘဝဆိုတာအဲ့လောက်လှတဲ့လားဩဇာရဲ့ဟုတ်ပန်းဩဇာကိုချစ်ပါတယ်ချစ်တယ်ကြာလေးကြွေပြန်ဝဲသွားအချင်းသာရောက်ဆုံးပန်းခင်လေးတွေချာမြစ်တူရင်လေးလုံးဆိုင်ပြိုးချမေငါစိတ်ဆက်တော့မယ်ဩဇာတကယ်တော့အခုချိန်မှာငါအတွေ့အကြုံဆုံးဟာနေမဲ့ချုံလေချစ်သူဆိုတာတယောက်ချင်းချားမှာမဟုတ်ဘူးလားချုံလေဖောက်ပြန်နေဆိုတာကောင်းလို့လားချုံမင်းရဲ့နေအောင်ပါချစ်တယ်ငါနဲ့မုံလို့စိတ်ဆက်မှာမဟုတ်ဘူးငါကလေအရင်ချင်းချင်းရဲ့လူနဲ့မလက်ထက်ချင်တာအဲ့အကြောင်းလေငါနဲ့လှုပ်ပြနေတာစိတ်ကိုရှော့ပါတယ်ခင်ရဲ့သူကနေ့ကိုတကယ်ချစ်ပါရဲ့ဟာအမဒီစနာပလာဇာသွားလို့လိုက်မယ်ချင်းကိုပြောလာကြိုင်ဝဲကြိုင်တော့ချုံမိငါပေးဟုတ်ကဲ့မိုးပန်းဒေါသချင်းဖျားတတ်တယ်မေကြီးဟင်ဒေါသချင်းဖျားတတ်တယ်ငါလေနင့်ရဲ့ဒုက္ခကိုလာကြည့်တာကောင်းပြီလေငါမကျေနပ်ဖယ်နဲ့တော့တဲ့လမ်းမှာနင့်ဘာမှမဖြစ်ပါဘူးတော့ကအဲ့လူအခွင့်ရေးဆိုတဲ့ဟာไอ้แม่ตองไม่ขึ้นไม่หาหรอกล่ะคณะซ่องเลยป่ะตาเองจริงๆก็โซดาตะแกรอเสิกป่ะอธิกเตียคันอ่ะตู้เย็นมีบาเลยป่ะบลาไปชำนาญชำนาญตะบ้อไม่ถูกตาเองมีมีมวยท่าเยตาตะมี้ดิอาลงคาแรคเตอร์ก้าวในมีดาซุนเนี่ยไปตุ้ยเสียจริงๆมาคิวด้วยมีประสันชำนาญมาเลยปู่จิ่นเตียชำนาญเลยกว่าကျမနိုင်ငံရေးသမားတယောက်ရဲ့မိမဖြစ်ချင်တာမဟုတ်ဘူး။ပညာတက်တဲ့လူပညာသမားတယောက်။မိသားစုပေါ်နှွေးထွေးကျင်လာတဲ့ယောက်ျားတယောက်ရဲ့မိမပဲကျမဖြစ်ချင်တယ်။